မင်္ဂလာပါခင်ဗျာမော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရာလောကဇာတ်လမ်းကတော့စာရေးသူယုံနှင်းစီခိုင်ရဲ့ညနေနက်မှာဖားရိုက်ထွက်ခြင်းကြက်ကုန်းရွာတို့တစ်ခေါက်ဆိုရဲပရာလောကဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်မိုးဖြစ်ပေမဲ့အခုရက်ပိုင်းတကယ်ကိုမိုးရင်းကြီးလိုပဲမိုးတွေကနေရောညပါရွာသွန်းလို့နေတယ်ညာ9နာရီကျော်သာရှိသေးပေမဲ့အိုးဖုံးမောင်လေးတဲ့ခြံဝင်းရဲ့နောက်ဖက်မှာချောင်းယိုးရှိနေတဲ့အတွက်အဲ့ဒီချောင်းယိုးပက်စီကဖားအော်တန်ပစင်းရင်ွယ်အော်တန်တွေစူညံစောနဲ့ခပ်ပေါ်လာတယ်။အင်ရှိကမ်းမှပလက်ကလထိုင်တစ်လုံးမှာဆက်လက်ပေါ်လေးကိုရှိုက်ဖွာပြီးငဲစင်ကားကမိုးရက်တွေစီကိုအတွေးအာရုံနဲ့လင်းမြောသွားတယ်။အိုးဖုံးမောင်တစ်ဖြစ်လဲဖိုးမောင်။ဖိုးမောင်တို့ရွာကအေးရော်ရီတိုင်းနောက်ဖက်ချမ်းကရွာတရွာစိုက်ပျိုးရေးလုပ်ငန်းကိုတီးခါထားပြီးတော့လုပ်ကင်ကြရတယ်။ရွာရှိပတ်ချံမှာရှိတဲ့အင်းကြီးကိုအမိသည်ပြုလို့တန်ငါလို့ဖြစ်တဲ့ရွာသူရွာသားတွေကအသက်မိုးချောင်းပြုကြတယ်။ဖိုးမောင်တို့မိသားစုကအသင့်အတင့်ချောင်းလဲကြပြီးလေယာလုပ်ငန်းပြင်တရောင်ကုန်းချံတစ်ချံလဲစိုက်ပျိုးထားတာမလို့ပြပြလေးလေးစားနိုင်တောင်းနိုင်ကြတယ်။ဖိုးမောင်ကမနစ်ကမှတရွာထဲသူမက်ခင်လာတဲ့အကြောင်းပါခဲ့တာကြောင့်မိဘနှစ်ပါးနဲ့အိမ်မခွဲအိုးမခွဲတွေပဲတစည်းဘွားတဲ့တူတူလောက်ကင်စားတောင်းနေကြတာ။အမကြီးလာရင်အိမ်တော်မပြုသေးပဲအပြိုကြီးပွားနဲ့အင်းရဲ့လေလုပ်ငန်းကုန်းချံလုပ်ငန်းကိုဦးစီလုပ်ခိုင်နေသူလည်းဖြစ်တယ်။ဖိုးမောင်ကယောက်ျားလေးဖြစ်ပေမဲ့အမလှိုက်လောက်အာမကိုရဘူး။မိမသားဖြစ်ပေမဲ့ယောက်ျားသားတယောက်လိုလုပ်ကိုင်နိုင်သူမလို့အိမ်မှာအာကိုရဆုံးလည်းဖြစ်တယ်။ဖိုးမောင်ကအိမ်ရဆေးဝါးရမို့သားလေတွေကုန်းချံတွေလုပ်နေရသူတကယ်ကငါးရှာဖားရှာလို့ကိုအရန်ကိုဝါသနာပါရီအကူတို့ကြည့်တဲ့လုံလို့ဆိုပေမဲ့အိမ်သားတွေကပြောစလုံးလို့တာဖိုးမောင်ငင်းနေရခြင်းဖြစ်ပြီးမိုးရောက်လို့ဖားအော်တန်တွေကြားနေရရင်မယိုးမယောဖြစ်လာပြီးတော့ခဏမငြိမ်ဖြစ်နေတာမနက်ကရွာတောင်ပိုင်းကိုဈေးဝဲသွားတော့ဘာကြီးကျော်စိန်နဲ့ဘာရွေဝင်းမောင်ကညကြရင်ငရေရှာဖားရိုက်ထွက်မယ်ကိုပြောနေကြတာကိုဖိုးမောင်ကြားပြီးတော့လိုက်ချင်တယ်စစ်ပြီးကာလာချင်းမလို့တိုင်းပြည်ကျင်တွေကပြည်ငိမ့်စာပြုတ်နေပြီဒါကြောင့်ဖိုးမောင်တို့ရွာတွေလည်းအေးချမ်းနေပြီအရင်နှစ်တည်းကဆိုရင်တော့ညနေတကောင်ဖားရိုက်တော့မထွက်ရဘူးသူတလူငါတမင်းအဖွဲစည်းချို့ကနေမြတွင်းမှာလှုပ်ရှားသွားလာနေကြတာမို့လို့မိဘတွေကစိတ်မချလို့ညဘက်ကိုအပြစ်မထွက်ခိုင်းဘူးအခုတော့ဖိုးမောင်တယောက်ဘာကြီးကျော်စိန်တို့နဲ့ညဘက်လိုက်သွားခြင်းနဲ့အဖေနဲ့မိကတော့ခွင့်တောင်းလဲခွင့်ပြမှာမဟုတ်ဘူးဒါကြောင့်စိတ်ပြက်လက်ပြက်နဲ့ကုပ်ပြမှာထိုင်နေမိတယ်တော့ကိုဖိုးမောင်ရှင်ယုံကြီးကလည်းလေဘလို့ဖြစ်နေရလဲမตาမရနဲ့တော်ဖဲတွေဘာတွေများရှုံပြီးတော့ဖဲကျွေးများတင်းနေရလားခင်လှရာဒီမိန်းမတော့ပြောလိုက်ရင်မဟုတ်ခောက်ကအမလှိုက်တာနှစုံနဲ့ပြကြသွားရင်တော့ပွက်လို့ရိုက်ပြီးအဆုခံရအောင်မေးတိဘူးလေတော့တော်ယုတ်ကြီးကမဲရှုံနေတော့ကျုပ်လည်းတွေးကြည့်တာပါဒါဆိုတော်ကဘာဖြစ်တာလဲဖုံးမောင်အဖေနဲ့အမလှိုက်ပြောင်းနေတယ်လို့မျက်လုံးဝေဝဲကြည့်ပြီးတဲ့နောက်ခင်လာနာကိုကပ်ပြီးတိုးတိုးလေးပြောတယ်။ဘာကြီးကြော်စိန်တို့ညချရင်ငရေရှာထွက်မလို့တဲ့။ငါလိုက်သွားခြင်းနဲ့ခင်လာ။အမေတို့အမားတို့ကလှုပ်မှာမဟုတ်ဘူး။စိတ်ညစ်တဲ့ဟာ။အိမ်မှာယောက်ျားလေးဖြစ်ပြီးဟိုလိုမလုံနဲ့ဒီလိုမလုံနဲ့ချုပ်ချဲနေတာ။စိတ်အရန်တူတာပဲ။အမလီကိုဖို့မ။အမားလိုက်ကြအောင်လဲပြောရတာမဟုတ်ပဲနဲ့။အဖိုးရီရှင်ပြောကြည့်လဲရမယ်မထင်ဘူး။တော့ကိုသူတို့ကကလေးလိုမြင်နေကြတာဒါဆိုဒီလိုလုပ်ရအောင်ညကျရင်လူကြီးတိတ်ချိန်တိတ်တိတ်လေးခိုးထွက်မယ်မနဲ့မလင်းငင်ပြန်လာမယ်နေမပြောလဲအမတော်မသိပါဘူးဟာနော်ခင်လာငါညကျရင်တိတ်တိတ်လေးသွားမယ်နော်ဖိုးမောင်ကမရဖြစ်သူခင်လာကိုနှစ်ခါမပြောလိုက်ရပဲခင်လာကောင်းချင်းကိုဝမ်းသာလုံးဆိုတဲ့ထိရလိုက်တယ်အညာကအိတ်ချင်ပြီဆိုပြီးဖိုးမောင်စောစီစီပဲအိယာဝင်ခဲ့တယ်တကယ်တမ်းကြအိနေခြင်းမဟုတ်ပဲねအဖေနဲ့မေတို့အိယာဝင်းကိုချောင်းနေခြင်းဖြစ်တယ်။အိညာကခင်လာတယောက်သာတီးပြီးအိမ်ကနေတိတ်ဆိတ်ထွက်လို့ဗာကြီးကျော်စိန်တို့အိမ်စုစီကိုမကြောက်မြုံနဲ့ထွက်လာတယ်။ဗာကြီးကျော်စိန်ဗာတွေဝင်းမောင်တို့ကအသိနေထားနဲ့ဖိုးမောင်ကိုစောင့်နေကြတယ်။မင်းကွာမလာတော့ဘူးလို့တောင်ထင်နေတာနောက်ကျနေပြီကွာသွားမယ်ရော့မင်းကမရုပ်တလုံးယူရေနံစီအပြည့်ထက်တာနဲ့မရုပ်တလုံးစီကိုကိုင်ဆောင်လို့နှစ်တောင်ကျော်အရှိရှိတဲ့ကျိန်လုံးကိုစီနဲ့
အနောက်တောဆက်အလဲမှာရှိတဲ့လေကွင်းလေးစီကိုအုပ်တီးပြီးတော့ထွက်လာတယ်။လိုလိုမမဲအဖေသိမ်းထားတဲ့ဓမြောင်ကိုဖိုးမောင်ခါချကိုထုတ်လာတယ်။ညာဘက်ထွက်ချင်းပြစ်လို့တစုံတရာအန်ရဲ့ကျောင်းလာပါကအကူညီရလို့ရညာယူလာခဲ့ခြင်းဖြစ်တယ်။ဖားရိုက်ထွက်တယ်ဆိုပေမဲ့မွေးပေါ်တဲ့အရက်လည်းဖြစ်ပြန်ဒါကြောင့်သတိလည်းထားရတယ်။ဖိုးမောင်တို့ယူလာလုံးမှာရေကာတာကြီးရှိတဲ့အတွက်တော်ရုံမြည်ရေမဝင်နိုင်ဘူး။ဖိုးမောင်တို့ယူရဲ့တစ်ဖက်စိန်ကုန်းယူကတာကြီးရဲ့တစ်ဖက်မှာရှိတာမလို့ငဝုံးမြည်ရေတို့ချိန်မှာယူရဲကိုရေတွေဝင်ရောက်တက်ပြီးတော့သွားကြီးလာကြီးခတ်ခဲ့တယ်။တချို့အိမ်တွေမှာတော့မြည်ရေဝင်ချိန်မှာအသုံးပြုဖို့လှိမ့်ငယ်တောင်ဆောင်ထားကြတယ်။ဖိုးမောင်တို့တော့ယောက်အိမ်ညာကဘားရီရောငရစ်တွေပါအများကြီးရရှိလာတယ်။ယူဆောင်သွားတဲ့ပလိုက်နှလုံးရောဖားရောငါရောအပြည့်ပဲ။အိမ်ညာကမိုးဆက်မိုးပေါက်တချို့သာတစ်ခါတရံကြာလာတတ်ပြီးမိုးမရွာတာကြောင့်ဖားရရတာပုံပြီးတော့အဆင်ပြေတယ်။ဖိုးမောင်တို့လည်းစကားပြောလိုက်ဖားရိတ်လိုက်နဲ့မထင်မှတ်ပဲတာယိုကြီးကိုကျော်လွန်လာတယ်။ဒီချိန်မှာမထင်မှတ်ပဲလေကျန်းတစ်ချက်က10မိနစ်ခန့်ဝေးပြီးတက်ရ။ကင်ဆောင်ထားတဲ့မီးအုပ်တွေမင်းငိမ့်ကုန်တဲ့ပြင်လက်ထဲကတော့လွတ်စင်ကုန်တဲ့အထိဖြစ်သွားတယ်။မီးရောင်မရှိတဲ့ခါမှာပတ်ဝန်းကျင်တစ်ခုလုံးကမှောင်မိုက်တာကိုသိလိုက်ရတယ်။ဝင်းမမီးအုပ်ကပြုတ်ကျကုန်ပြီကွာ။ရေနံစီလည်းကုန်ပြီထင်ပါတယ်ကွာ။လောအောင်ကွာ။မင်းမမီးချစ်ပါတယ်မဟုတ်လား။ချစ်ပါဦး။ကြောက်အခုကြောစိန်ခမားကလည်းဗျာ။ဒီလောက်လေးတိုက်နေတာ။ဘဲကမီးချစ်ကချစ်လို့ရမှလဲ။ဖို့မောင်လိုက်ဆမ်းပါအောင်ကွာ။ငါတော့ဘာမှကိုမမြင်ဘူး။လေကလည်းကြက်လိုက်တာကွာမီးအုပ်နှစ်ခုလုံးဘလို့မတော့အနည်းတစ်ဝိုက်မှလိုက်ရှာလို့မရတော့ဘူးရှာမရတဲ့ဆုံးမှာအမောင်ထဲမှာစံတဝဝနဲ့တာယိုးကနေရွာရှိရဘက်ကိုမှန်ပြီးပြန်ရန်မနဲ့မှမီးအုပ်တွေလာရှာမယ်လို့တိုင်မိမိလျှောက်ပြီးတော့လာတယ်ဒီလိုလျှောက်လာရင်ကနေမိသားနေရာတွေနေပါလာပြီးတော့ရေအိုင်ဆက်တွေနုံးမြေတွေပေါ်မှာရှောက်ရတယ်လို့ဖြစ်လာတယ်မိုးပေါက်တွေမကြတော့ဘဲနဲ့လေလဲငြိမ်သွားပြီးမလို့ခဏရက်ခါဘာရီဝင်းမောင်ကမိကျစ်ကိုချစ်တယ်လို့လိုမမေယူဆောင်လာတဲ့ဖျောင်းနိုင်ရအတိုးလေးမှာထုံကြီးလိုက်တယ်ဖျောင်းနိုင်ရလင်းအောင်နဲ့ရောက်ရှိတဲ့နေရာတစ်ပိုက်ကိုကြည့်အားအရှေ့လူအရက်တစ်ဖောင်ရောက်ရှိတဲ့တလားစင်တစ်ချို့ကိုတွေ့ရတယ်ရှစ်ပေကအမြင့်ရှိပြီးဝါးနဲ့ထိုးထားတဲ့အလောင်းတင်တဲ့တလားစင်ဒီစင်ရဲ့ပေါ်မှာတော့ဖြူယောင်တရံ၃ခုကစင်တစ်ခုစီမှာရှိပြီးဖိုးမောင်တို့ရောက်ရှိတဲ့နေရာကတချို့နေရာတွေမှာရည်ဆက်ကျင်းလိုက်တာရှိပြီးတချို့နေရာမှာတော့ဒုတဝကန်တိမြုံနိုင်တဲ့စိန်ကုန်းရွာရဲ့တုတ်တန်တစားစင်ဖြစ်နေတယ်။ငုံမီရေဝင်ရောက်တဲ့ရက်ဒေသမှာရက်ရွာတွေမှာနိုင်တစ်ခုဖြစ်ပါကတုတ်တန်မှာမြုံနံမှုမြင်နေရမှရှိပဲရေဝင်နေရာကြောင့်ဝါးစင်တွေထိုးပြီးတိတ်ဆုံးသူကိုပိတ်ဖြူစားနဲ့ပတ်ကဝါးတလားစင်မှာမိသားစုတွေလာရောက်ပြီးတော့တင်ထားပေးရတယ်။ရေဝင်တဲ့ရက်ကတပတ်စရေခန့်ရှိတတ်ပြီးရေးကြချိန်မှသာတိတ်ဆုံးသူရဲ့ရုပ်လောင်းတွေကိုကုန်းမြေပေါ်တနေရာမှာမြုံနေကြရတယ်ဖိုးမောင်ကငရေသူလေးဖြစ်တာမလို့မြင်နေရတဲ့မြင်ကွင်းတစ်ချို့ကိုအလန့်တကြားဖြစ်ပြီးတော့ဘာတွေဝင်းမောင်လက်ကိုလှမ်းဆွဲထားလိုက်တယ်ငါလက်ခွဲဘလို့ဖြစ်တာလဲစိန်ကုန်းတုတ်တန်ကြီးတဲ့ရောက်လာပါလားဘာကြီးကြော့စိန်ကညင်ညူလိုက်တယ်ဖျောင်းနိုင်လေးကအတိုလေးမို့ချက်ချင်းပဲကုံသွားလို့ပြန်ပြီးတော့အမှောင်တိဖြစ်သွားတယ်ကိုကြော့စိန်ကျွတ်တော့တခုခုမားနေတယ်လို့ပဲနော်ဘလို့နည်းနဲ့မှစိန်ကုန်းရွာတုတ်တန်ကိုရောက်เสียအကြောင်းမရှိဘူး။ဘာများအမှားရှိသွားလဲမသိဘူး။ကဲဝင်းမောင်ပြောမနေနဲ့။တာယိုးရှိတဲ့နေရာကိုမှန်ပြီးရောက်ကြမယ်။တကယ်လို့များမိုးလင်းသွားရင်ရောက်တဲ့ရွာကနေမနှက်မှပဲပြန်ရအောင်မတက်နိုင်ဘူးကွာ။ဒီလိုပဲလုပ်ရမှာပဲ။ဖိုးမောင်တို့တုံးတာစံတော်ဝါနဲ့ရှောင်းရင်းနဲ့ရှောင်းရင်းနဲ့ဘဲစီဘဲဝဲကိုရောက်နေမှမသိအောင်မျက်စိတွေလည်လာတယ်။ရှောက်ရလုံးလို့နှုံးချီပြီးဒူးတွေတောင်မခံနိုင်တော့ဘူး။အချိန်အားဖြင့်ညတနာရီနှစ်နာရီကျော်ခန့်ရှိပြီလို့ခံမရတယ်။မနာတဲ့လျှောက်လာရန်ကနေခက်လန်းလန်းဝဝေးစီကမီးလင်းအောင်တချို့ကိုတွေ့လိုက်ရတယ်။ဟာဟိုမှာရွာတရွာတွေ့ပြီ။အဲ့ဒီရွာကိုရောက်အောင်သွားကြမယ်။ဘာရီကဝမ်းသာအားရနဲ့ပြောချင်းဖြစ်တယ်။ဖိုးမောင်ကမြင်နေရတဲ့မီးရောင်ကြောင့်အယမ်းကိုပျော်ရွှင်သွားတယ်။ဖိုးမောင်အယမ်းပင်ပန်းနေပြီ။တကယ်လို့ဒီရွာကိုရောက်ပါကကောင်းကောင်းကြီးအိပ်ပစ်လိုက်မယ်လို့တွေ့လိုက်မိတယ်။ဒါပေမဲ့အတွေ့တခုအာယုံမှာဖြစ်ကနေပေါ်လာတယ်ဖိုးမောင်တို့ရွာလေးဆိုတာအတော်လေးကိုမောင်ရင်ပြို့မှမိကွက်ထုံးကြပြီးညာ၈နာရီခန့်ရောက်တာနဲ့မိကွက်မှော့ပြီးအရာဝန်းနေကြတယ်ဒါပေမဲ့အခုလို့တွေ့နေရတဲ့ရွာကဒီချိန်ထိဘာကြောင့်မိရောင်လေးဖြားပြီးလင်းထိုင်နေရတာလဲမြင်နေရတဲ့မိရောင်ကရေနံစီမိရောင်မျိုးမဟုတ်ဘဲနဲ့
ကငင်းစည်းမီးထန်တွေရဲ့အလင်းရောင်မျိုးဖြစ်တယ်။တွားတာတွားရမှာစိတ်သေးပဲတစ်မျိုးပဲဝင်မှာမီးတွေကဘာလို့ဒီချိန်ထိထိနေရတာလဲ။အခုကျော်စင်ညာရွာထဲမှာလှူဒန်းရှိလို့နေမှာဘောဗျာ။ကြေးပါဗျာ။တွားကြအောင်။ပေးမှန်းလို့သေးတော့မယ်။ဘင်းဖားတဲ့ငါးတွေကိုအာကုတို့စိတ်နဲ့လိုက်ရိုက်မိတာ။အာကုတို့တက်တာပဲ။ဒါမျိုးတစ်ခါမှမကြုံဘူး။ဖြစ်ချင်အဖြစ်တွားမယ်ဗျာ။နောက်ဆုံးမှတူကြီး၃ယောက်သာရွာကိုရောက်အောင်သာဝင်သွားတယ်။အိမ်ကြီးရခိုင်နေတာဖြစ်ပြီးခြံဦးကြီးထဲမှာကျေနွမ်းလာတယ်။ဒီရွာမျိုးကိုဖုံးပေါ်နေတာမှာရှိတယ်ဆိုတာအံ့ဩစရာပဲ။ရွာနေချုပ်ဆက်ကရွာတွေကိုဖုံးမောင်ရောက်ဖို့တယ်။ဒီရွာကိုတော့ဘယ်ရွာဆိုတာဖုံးမောင်လုံးဝမသိတာအမှန်။ဖုံးမောင်မရောက်ဘူးတဲ့ရွာလဲဖြစ်နေတာမို့လို့ကြောက်စိတ်နဲ့ရွာတွေကိုဝင်လာတယ်။အိမ်တွေကအများအပြားတကားပိတ်ထားတာကြောင့်ခြံဦးတစ်ခါရောက်အိမ်တကားပါပို့နေတဲ့ဝန်းချံကြီးတစ်ခုတည်းကိုဝင်သွားပြီးတော့အင်ရှင်ကိုလှမ်းခေါ်တယ်။အင်ရှင်တို့မြို့အင်ရှင်တို့ဘာကြီးကြော့စိန်လှမ်းခေါ်တာကြောင့်အသက်50ခန့်ဥပရိယကောင်းကောင်းနဲ့လူကြီးတယောက်အိမ်ပေါ်ဝါကိုထွက်လာတယ်။ဘသူတွေလဲ။ဖားရိုက်ထွက်လာတဲ့ထိန်တော်မုံညိုဘက်ကရွာသားတွေပါ။မျက်စိလေလာကြလို့ဒီမှာတညလောက်တက်ခိုးပြပါလား။လာပြ။အိမ်မောတက်ကြ။လူကြီးကအိမ်မောတက်စီပြီးနေရအခင်းတစ်ခုစီစဉ်ပေးတယ်။အိမ်ကြီးကနှစ်ထပ်ဖြစ်ပြီးဖိုးမောင်တို့ကအောက်ထပ်အင်ရှင်ကမ်းမှာအိတ်ခွန်ရတယ်။တကြွကြွနဲ့အပေါ်တက်ကအတန်းကြောင့်ဖိုးမောင်အင်ပေါ်တက်ကိုလှမ်းကြည့်တယ်။လူကြီးကဖိုးမောင်ကိုဆက်ကြည့်ပြီးတော့အပေါ်ကပကတ်လွှဲတယ်မှာခလေးတိတ်နေတာအတော်ဆိုးတဲ့ခလေးပြာတိတ်လဲနေမကောင်းတော့အခုထိမအိတ်ဘူးပြခမရတို့ဘိုက်စာနေရင်စားတော့ဖို့တခုစီစဉ်ပေးမယ်လေဟာနောင်ကြီးရပါတယ်ဗျာအိတ်ဖို့နေရာကင်းလေးရရင်ပဲကျင်းနေပါပြီမနက်လေးနဲ့အခါချာမှပြန်ပါပါဒါနဲ့နောင်ကြီးဒီရွာကကျုပ်တို့ထိန်တော်မုံညိုရွာနဲ့ဘလောက်ဝေးလဲကျုပ်ဒီနေ့တကြောဈေးရောင်းဈေးဝယ်လုပ်နေတာဒီလိုအင်းကြီးဆောင်ကောင်းနဲ့စီကားတဲ့ရွာတခါမှမရောက်ဘူးအင်းရှင်တို့ကြီးကခိတခဏစဉ်းစားဟန်ပြုတ်ပြီးတဲ့နောက်အတော်ကိုဝေးတယ်ဗျ14 5ရွာလောက်ဝေးနေပြီတင်နေကဲပါဗျာအကြတော့နားကြတော့ကျုပ်လည်းအပေါ်တက်တော်မယ်ပြောပြီးတာနဲ့လေကားတိုင်းအင်းကြီးရဲ့ပေါ်တက်ကိုတက်သွားတယ်လူကြီးရဲ့လမ်းလျှောက်သွားပုံကလက်လွှဲပြီးလမ်းလျှောက်သွားတဲ့ပုံတရံမဟုတ်ပဲလှုပ်ရှားမှုကင်းမဲ့စွာရွေးရွာသားတယ်လို့ဖိုးမောင်မျက်လုံးမှာမြင်လိုက်ရတယ်။ဒါပေမဲ့ဘာကြီးကြော့စိန်နဲ့ဘာတွေခွမောင်ကဘာမှထူးခြားတဲ့ပုံမပေါ်လို့ဖိုးမောင်အမြင်မှားတာဖြစ်မယ်လို့ပြန်တွေးလိုက်တယ်။စိတ်ကတော့အနေငယ်ကြောချမ်းတယ်လို့ဖြစ်လာကတခုထူးခြားနေပြီလို့တော့ထင်လိုက်တယ်။ဖိုးမောင်တို့သုံးဦးသာအတော်လေးကိုညင်းနေနေပုံမလို့အေးရဝမ်းမို့ပြင်းနေ။ဘာလို့ဝမ်းမောင်ကမအုံမလဲပုံစံနဲ့စဉ်းစားဟန်ပြုတ်ပြီးတဲ့နောက်တို့တို့လေးပြောလာတယ်။ရုပ်အကူကျော်စိတ်တို့တို့မျက်စိလဲပြီးရှောက်လာတာ။ဒီလောက်တောင်ရွာ14 5ရွာအထိဝေးဝေးကိုရောက်လာတယ်ဆိုတာအံ့ဩစရာပဲ။မတက်က4 5ရွာကျော်ကိုရောက်တယ်ဆိုရင်ဟုတ်ဟုတ်တို့ပြ။ကဲကဲအိပ်ပြီ။ဖိုးမောင်ရောဘာလို့ဝမ်းမောင်မှာပြစ်လဲချပြီးအိပ်တယ်။ဘာကြီးကျော်စိန်ကတော့မအိပ်သေးပဲထိုင်နေ။အော်ရေထူးဆန်းနေတဲ့သတိဝရရတော့မလစ်နဲ့ကွမင်းတို့လည်းဖျားလေးပါလိမ့်မယ်ကတော့ဘူးကဲကဲကဲငါကတော့ဖျားရှိကိုပြီးမှအိတ်တော်မယ်ဘာကြီးကျော်စိန်ကပြောပြပေးချင်ပါဩဃာတာကတော့ကျိုးကိုတိုးတိုးလေးရွံ့ရွံ့နဲ့ဖျားရှိကိုကတော့တယ်ဒီချိန်မှာပဲအရင်ပေါ်တက်ကကျမ်းမြင့်ကိုတဘုံဘုံပုတ်တန်တချို့ကြားလိုက်ရတယ်ဩဃာလူကြီးဘာတွေရွံ့နေရလဲဗစက်ကဘာတွေပြစ်တော့ပြစ်တော့စုံနေရလဲဒီမှာခလိနေမကောင်းမှုဆိုမှအတန်းကစိုးနေတာပဲဖိုးမောင်ကအပေါ်တက်ကမိမအော်တဲ့ညောင်းလဲနေရကနေခေါင်းထောင်မိရတာဖြစ်သွားတယ်။ဘာကြီးကျော်စိန်ကခဏလောက်အတန်းတိတ်သွားပြီးဖိုးမောင်ကိုလှမ်းကြည့်တယ်။အဲ့နောက်ဘာကြီးကျော်စိန်ကလက်စိတ်ပြကောနှစ်ဖူးပေါ်ပြန်တင်လို့ဖျားရှိကိုခြင်းမှုကိုကြေလောက်စွာအတန်းကိုရွတ်တယ်။ဖျားရှိကိုတန်းစုစုကြောင့်ဘာတွေဝင်းမောင်လဲငုတ်တုတ်ထားလိုက်နေ။အပေါ်တက်စီကဒုံဒုံတနိုင်တန်တွေကျေလောင်စွာမြည်ဟီးလာပြီးတဲ့နောက်အင်းကြီးမှထုံညိထားတဲ့မိတွေတစ်ခုပြီးတစ်ခုအလင်းရောင်မဲ့ပြီးတော့မိမ့်မိန်ပြီးပျောက်ကွယ်ကုန်တယ်။ပရင်းမောက်ကလှမ်းမြင်နေရတဲ့ရွာနဲ့တစ်လျှောက်မှာရှိတဲ့အလင်းရောင်တွေလည်းအဖြစ်ဖြစ်အမှောင်ကျသွားတယ်။ဒီလိုထူးခြားတဲ့ခြေတွေတယောက်ဖိုးမောင်တို့သုံးလုံးလက်အုပ်ကိုတီးချီပြီးရုတ်ဖတ်တဲ့သမျှဖျားစာနဲ့ကရာရီကိုအတန်မြင့်ပြီးရုတ်ဆိုလိုက်ကြတယ်။အမှောင်ပိတ်နေတဲ့အင်းကြီးကခုနကနေထားမျိုးမဟုတ်တော့ပဲနဲ့အရေးတင်စင်းနဲ့ရွေးချသလိုဖြည်းဖြည်းချင်းပြိုကျပြီးပျောက်ကွယ်သွားတယ်။ဖိုးမောင်တို့သုံးဦးသာတေသာခင်းထားတဲ့ကျဲမြင့်စီက
နေဆိုင်မိခဲ့တယ်လို့မိသားတွေတစ်ခုပေါ်ရောက်ရှိသွားပြီးအပတ်လည်မှာခြုံတွေဖြစ်နေတဲ့ဆွေးခြုံညီတွင်းကိုရောက်ရှိသွားတယ်။အဲ့ဒီဆွေးခြုံညီတွင်းကနေသုံးသားစုတွေစုခံပြီးတော့လှုပ်ထွက်ပြီးထွက်လာရတယ်။ခက်ခဲရင်တိုးထွက်လာပြီးမှအပြင်ကိုရောက်လာတာ။အပြင်ရောက်တာနဲ့အနှဲငယ်ရှိတဲ့ကြေရောင်နဲ့ပုံဝင်ကိုကြည့်လိုက်ရ။ခလလန်းမနီမိုးမှာအဖြူရိတ်တရံ၄၅၆ခုကိုမြင်ရတယ်။သေချာစိုက်ကြည့်တော့မှအုတ်ဂူတွေဖြစ်တာကိုတွေ့ရပြီး။ဘာကြီးကျော်စိမ့်ကျုပ်ကြောက်နေပြီဗျာ။ကျုပ်တို့တွေတော့ချောက်ခံရတာ။တေးရတော့မလား။ဟမ်။ခါဖိုးမှာမင်းယောက်ျားမဟုတ်တဲ့အတိုင်းပဲတိတ်ဆန်းမှာကွာ။ဖိုးမှာကြည့်စမ်း။မင်းရောင်လေးတကူလက်နေတာ။ငါတို့အဲ့ဒီကိုသွားကြမယ်။ဖိုးမောင်တို့ကဘာမှစောရကမတက်နိုင်။ယောက်ျားသားဆိုပေမဲ့ကြောက်နေတယ်။ဘာကြီးဘာတွေတို့နောက်ခါတာကြောက်ဝါပိုတဲ့စင်ရလိုက်ပါလာရတယ်။မြင်နေရတဲ့မီးရောင်လေးလေးမှာအင်းတကြီးတဲတကူဖြစ်နေပြီးဘိုးမောင်တို့လူစုကိုမြင်တော့အင်းတကြီးကအရန်ကိုအံ့ဩပြီးတော့အဲအတွင်းကိုဝင်နာစေတယ်။ဖြစ်ချောင်းကုန်စင်ကိုပြောပြပြီးဒီတဲလေးမှာမော်လင်းထီနေခွင့်ပြုဖို့အတွက်တောင်းဆိုတယ်။အေးပါ။မော်လင်းထီနေနောက်တညပါထပ်အိတ်လည်းရတယ်။ဒါနဲ့ဖားရိုက်ထွက်တာရောဟုတ်ကြရဲ့လား။အင်းလေးကိုငါလာရှာတော့မဟုတ်ပါဘူးနော်။ဟာမဟုတ်ပါဘူးအင်းတကြီးရာ။ကျုပ်တို့တွေတကယ်ဖားရိုက်ထွက်ကြတာပါ။အင်းတကြီးရဲ့ငါးတွေကိုမျက်စိလေးနဲ့တော့မပြစ်မှားပါဘူး။ဖျားပိပိကြံပိပိပါဗျာကျိန်းဆိုကျင်းပြောရပါတယ်အခါကျင်းွေဖြစ်လေးလန်းဆွဲပြီးမှအင်းလုပ်ငန်းကိုလောက်ခံခွင့်ရတဲ့အတွက်အင်းတကြီးစီကတဆင့်ငွေကြေးပိပိတဆင့်ပြန်လည်လောက်ခံရခြင်းဖြစ်တယ်တချို့ရက်တဲ့တန်စကားနဲ့ပစုံထိုးခြင်းလက်ထွန်ပြခြင်းငါးများခြင်းအစရှိတဲ့ငါးချက်သူတွေကအင်းတကြီးမသိအောင်ခိုးချောင်ခိုးဝဲနဲ့ငါးချက်တာကြောင့်အင်းတကြီးကစားနောက်ပြီးတော့စကားအေးလိုက်တာဘာတွေဝင်းမောင်ရောဖိုးမောင်မှာဝင်ပြီးတော့ယုံကြည်ဖို့ပြောတယ်။ဖားရိုက်ထွက်ရင်လည်းအခုလိုဖြစ်တာပါအင်းကြီးရာတကယ်ပါဗျာ။ဒီလောက်လည်းပြောမနေကြပါနဲ့။မင်းတို့တွေမသေးကောင်းမပြောက်ကောင်းတခခုအမှောင်ရင်းရှိပြီးတော့ကြက်ကုန်းကိုရောက်သွားတာဒီမှာ။ဒီရွာနေချုံဆက်မှာကြက်ကုန်းကရှိတယ်။မကြမကြလူတွေကြုံကြတွေ့ကြတယ်။မင်းတို့တွေရဲ့ဘာသာရေးတီလေးနဲ့မမေ့မလျော့ဖះရှင်တော်ကိုမျက်မှန်းပြီးရှုပ်ခိုးပူဇော်တယ်။ဖះကုံတော်တရားကုံတော်တန်ခါကုံတော်ကိုရီမှန်းပြီးနောက်ကနေခါရာတွေကိုရွတ်တလောက်ဘေးစုကတ်စုကလုံယောက်လာတာငါကအာကုတုံနဲ့အတန်မိုးဝမ်းကြောင်းပြုတ်ပေမဲ့ဘာသာရေးကိုတလီတဆလုပ်တဲ့အတွက်တော့ယုံချောက်လည်းမချောက်ဘူးကြုံလည်းမကြုံခဲ့ရဘူးကဲကဲကဲစေအေးချမ်းသာစွာအိတ်ကြပါမနေ့ကမှလင်းလင်းထင်းထင်းမှကိုရွာကိုရောင်းအောင်ပြန်ကြောင်းဟုတ်ပြီလားဖိုးမောင်တို့လူစုမနေ့လင်းရကြည့်တော့မှမိမိတို့ရွာနဲ့နေရွာကျော်အင်းတကြီးတဲကရွာနေပြန်လာတယ်။ရောကိုပြန်ရောက်တော့လူစုလူဝေးဖြစ်ပြီးဖိုးမောင်တို့ကိုအရှာထွက်ပြီးပြန်လာတဲ့လူစုနဲ့တွေ့ရတယ်။ဖိုးမောင်နဲ့မိသားစုကဖိုးမောင်ကိုမတည်ကောင်းမပြောက်ကောင်းဆိုကဖတ်ပြီးတော့ငိုကြတဲ့တီဖြစ်လာတယ်။အဲ့ဒီဖြစ်ပြဖြစ်ပြီးနောက်ပိုင်းမှာဖိုးမောင်ကိုယ်တိုင်လည်းဘယ်တော့ခါမှညာဘက်ထွက်ပြီးဘာမရိုက်တော့တလို့အောက်ကတို့လူတွေကိုလည်းတက်နေတဲ့လောက်ရှောင်ရှားလို့ကောင်းသောအတမွေမှုနဲ့ရှင်းတင်လာတယ်။အခုတော့ဖိုးမောင်ကနေဦးဖိုးမောင်ဖြစ်လာပြီ။မိုးရွာတဲ့ညတညမှာအားအရိုက်ထွက်ပြီးတော့ရောက်ခဲ့ရတဲ့ကြက်ကုံရွာတရွာကိုမကြကနအမှတ်ရလာတယ်။တကယ်လို့အဲ့ညာကဖိုးမောင်တို့လူစုပင်မမှုကြောင့်နှိမ့်ချစွာအိပ်ပျော်ခဲ့ရင်ဒီမှာနေမင်းကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီ။နာတော်ရဆင်းတို့ချစ်ပရိသတ်ကြီးလည်းစိတ်ချမ်းသာခြင်းကိုယ်ရည်ကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။